အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ပြခြင်းတဲ့လက္ခဏာဘုဒ္ဓလေးကတော့မမြင်နိုင်တဲ့ဝိညာဉ်တွေနတ်တွေနဲ့ဆက်သွယ်နိုင်တဲ့တကူအစွမ်းတွေကိုရရှိနိုင်တဲ့ဘုရားကျောင်းလက္ခဏာနဲ့အသက်လန်ဆုံးကဂျာဘူးလက္ခဏာတို့ကြောင့်ပဲဖြစ်ပါတယ်ခင်ဗျာပထမအဦးဆုံးဘုရားကျောင်းလက္ခဏာအကြောင်းကိုပြောပြခြင်းပါတယ်ဒီလက္ခဏာကအလွန်ရှားပါးပြီးလူတစ်တောင်းမှတယောက်ပါခဲလာပါတယ်ဒီလိုဘုရားကျောင်းလက္ခဏာဆိုတာအလွန်ကောင်းတဲ့လက္ခဏာဖြစ်ပြီးတော့တူဤကံရဲ့လေးတောက်ရဲ့ပါနေမယ်ဒီလိုလက္ခဏာပိုင်ရှင်တွေကဘာသာရေးမှာထူးချွန်ပေါက်မြောက်နိုင်ပြီးတော့မမြင်နိုင်တဲ့တကူတွေရရှိတတ်ကြပါတယ်ဒီလိုမမြင်နိုင်တဲ့တကူအစွမ်းတွေကဂမ်ဘီယာဆန်ပြီးတော့အပြင်မှာလည်းတကယ်ရှိနေတဲ့စိတ်ဆွန်အားတစ်ခုလည်းဖြစ်ပါတယ်ဒီအမတ်သားတွေကဂုံချက်တည်ရင်နဲ့ပြည့်စုံပြီးထင်ရှားတဲ့ပုံကူတွေဖြစ်နိုင်ပါတယ်ဒီအမတ်သားဟာလူတော်စင်များမိမျိုးမင်းနွယ်ပညာရှိပယောဟိတ်တွေလက်မှာတွေ့ရတတ်ပါတယ်နောက်တစ်ခုကတော့အသက်လမ်းကြောင်းအဆုံးကဂျာဘူးပဲဖြစ်ပါတယ်ဒီလက်ဝါပြင်ကတော့လေးတောင်ဆန်တဲ့လက်ဝါဖြစ်ပါတယ်အသက်လန်အဆုံးမှာပါတဲ့ဂျာဘူးကတော့အယောင်းဝယ်လုပ်ငန်းတွေအကျိုးပေးတာဖြစ်ပါတယ်။ဒီလိုအသက်လန်အဆုံးမှာပါတဲ့ဂျာဘူးလက္ခဏာမျိုးကိုအယောင်းဝယ်ဝါသနာပါတဲ့လူ30နှစ်ယောက်မှာ30တယောက်မှာတွေ့နိုင်ပါတယ်။ဒီလိုလက္ခဏာမျိုးကိုဦးစင်းနေစီမှာပါရင်ကြောင်းကပန်းကဆအလကားမပေးဘူး။ရောင်းမယ်ဝယ်မယ်ဆိုတာပဲရှိတတ်ပါတယ်။ဒီလက္ခဏာပန်ရှင်ရဲ့လက်တန်းအောက်ကလမ်းကြောင်းတွေကတော့သိပ်ပံဘ ഹു ဒုတလမ်းကြောင်း၊ညာလမ်းကဆတဲ့ကံလမ်းကြောင်း၊နှလုံးလမ်းကဆတဲ့အောင်မြေလမ်းအသက်လမ်းကနေစားထွက်ပြီးညံလမ်းမှာဆုံးတဲ့နောက်ထပ်အခွဲလမ်းတွေကြောင့်ဇာတာရှင်ဟာလိမ္မာပါဏတ်သူဖြစ်ပြီးအယောင်းအဝယ်တွေမှာထူးချွန်သူ၊ဆုံးဖြတ်ချက်မြန်သူ၊နာမည်ကျော်ကြားသူ၊ငွေရလွယ်သူတယောက်ဖြစ်ပါတယ်။မိဘအရေး၊မိဘအထောက်ပံ့နဲ့ချမ်းသာကြွယ်ဝခြင်း၊ညံလမ်းကြောင့်ထင်ရှားခြင်းနဲ့အပြတ်လမ်းလို့ခေါ်တဲ့အကျွေးရှိသူလက္ခဏာတို့အကြောင်းပဲဖြစ်ပါတယ်။ပထမဦးဆုံးကတော့မိဘအရေးအထောက်ပံ့ကြောင်းပဲဖြစ်ပါတယ်။ကြွယ်ဝခြင်းချမ်းသာခြင်းတို့ကပုံသဏ္ဍာန်အမျိုးမျိုးနဲ့ကြွယ်ဝချမ်းသာတတ်ကြပါတယ်။တချို့သောသူတွေကမိမိခြေထောက်ပေါ်မိမိရက်တည်ပြီးကိုယ်ဒူးကိုယ်ချွန်စူးစမ်းရင်းနဲ့ကြွယ်ဝချမ်းသာတယ်လို့ပဲ။တချို့ကတော့မိဘညီကိုမောင်မတွေရဲ့ငွေကြေးအရာဖြစ်၎င်း၊နှုတ်ဖြစ်ကူညီမှု၊လက်ဖြစ်ကူညီမှုအစရှိသဖြင့်ကြွယ်ဝချမ်းသာတတ်ကြပါတယ်။ယခုပုံမှာပြထားတဲ့လက္ခဏာရှင်ကကံလန်းကတန့်ရှင်းစင်ကြယ်စွာနဲ့အစပြုနေတဲ့နေရာမှာခက်ရင်ကွာနဲ့အစပြုပြီးစနေဂျိုးကုံကိုအတားအဆီးအနောက်ရှက်ကင်းစွာနဲ့တက်လာခဲ့တဲ့အတွက်မိဘညီကိုမောင်နှမဆွေမျိုးသားချင်းတို့ရဲ့ပံ့ပိုးကူညီမှုနဲ့ချမ်းသာကြွယ်ဝတတ်ခြင်းကိုဖော်ပြပါတယ်။ဒုတိယတစ်ခုကတော့ညံလန်းကြောင့်ထင်ရှားခြင်းပဲဖြစ်ပါတယ်။လူတစ်ယောက်မှာအောင်မြင်မှုညံလန်းဟာတိတ်အရေးပါပါတယ်။ဒီလက္ခဏာရှင်ရဲ့ညံလန်းဟာထင်ရှားပြီးတော့သွားကြားထိုးတန်တစ်ချောင်းလက်ပေါ်တင်ထားသလိုပဲရှိပါတယ်။တကယ်လို့ညံလန်းဟာအတချောင်းလိုဖြစ်နေရင်ညံအားနည်းတာကိုပြပါတယ်။မိုးမောင်းနေတဲ့လက်တန်းအစ်စ်တွေကြောင့်ဇာတာရှင်ဟာလိမ္မာပါဏတ်သူဖြစ်ပြီးတော့ဉာဏ်ပညာထူးချွန်သူတယောက်ဖြစ်တယ်။ဘဝမှာဆုံးဖြတ်ပြီးဖြစ်အောင်လုပ်တတ်တယ်။ဉာဏ်ရည်ဉာဏ်သွေးမြင့်မာတယ်။ပညာအရည်ချင်းနဲ့ပဲလုပ်ရတယ်။ဒါပေမဲ့ဇာတာရှင်မှာအောင်မြင်လန်းလို့ခေါ်တဲ့ The Line of Apollo မပါဝင်တာကိုတွေ့ရပါတယ်။အောင်မြင်လန်းမပါဝင်တဲ့သူတယောက်ဟာတတိဖြစ်ဖို့ခဲရင်ပါတယ်။ဒါပေမဲ့လက္ခဏာရှင်ရဲ့ညာဘက်လက်ကထီယိုလန်းနဲ့ညံလန်းကြောင့်ထင်ရှားနေခြင်းတို့ကြောင့်စီးစဲဥစ္စာပြည့်စုံနေသူအလေအလတ်တန်းစားတယောက်ဖြစ်နိုင်ပါတယ်။ထီယိုလန်းကနှလုံးလန်းအထက်နားမှာပြတ်တောက်နေတဲ့အတွက်ကြောင့်အသက်40ကနေ50အထိကျော်လာရင်ကံတရားရဲ့ဖေးမမှုပျောက်ကွယ်တော့မှဖြစ်တာကြောင့်ယခုအချိန်မှာစ조사ထားဖို့လိုအပ်ပါတယ်။နောက်ဆုံးတစ်ခုကတော့လူအများကဖြတ်တဲ့အဖြတ်လန်းလို့ခေါ်တဲ့အကျွေးရှိသူလက္ခဏာအကြောင်းပဲဖြစ်ပါတယ်။ပုံမှာပြထားတဲ့လက္ခဏာရှင်မှာလက်တကြွယ်အောက်တက်တဲကမြင်းကိုလက်တန်းနဲ့လက်တကြွယ်ကြားကမြင်းကဖြတ်ထားပါတယ်။ဒါကြောင့်လက္ခဏာရှင်ဟာချမ်းသာဖို့အတွက်စူးစမ်းတဲ့နေရာမှာအကျွေးတင်နေတတ်ပါတယ်။ဒီလိုလမ်းမျိုးပါတဲ့လူပေါင်းများစွာကအကျွေးရှိနေသူများဖြစ်ကြပါတယ်။နောက်ပြီးရင်ဒီလမ်းကလောင်းကစားအကျိုးမပေးတဲ့လမ်းလည်းဖြစ်ပါတယ်။ဒီလိုလမ်းမျိုးလက်မှာပါနေရင်အကျွေးမယူမိပါစေနဲ့အာမခံလည်းမပေးမိပါစေနဲ့အထူးသတိထားသင့်တဲ့လမ်းကလေးဖြစ်ပါတယ်။မိတ်ဆွေတို့ရဲ့လက်မှာအသက်လမ်းကြောင်းကတောက်ကြကြိုးကုံကိုဝိုက်ပြီးအတွင်းထဲအစုံတတ်ထားမယ်။ထွက်ပေါ်လာတဲ့လမ်းကြောင်းဟာလည်းလက်ခလေလက်ချောင်းကိုမကျော်လွန်မဲ့နဲ့ထွက်ပေါ်လာခဲ့မယ်ဆိုရင်လက္ခဏာရှင်ကမိမိရဲ့မိသားစုမိမိရဲ့မွေးရမည်မိမိတို့ရဲ့ရိုးရာဒေသအယူအဆတွေနဲ့ရိုးရာထွက်ပစ္စည်းတွေကိုအလွန်အင်မတန်မျက်နှာတက်ကြပါတယ်။ကိုယ့်ရဲ့မွေးရမည်မှာပဲနေပြီးကိုယ့်ရဲ့မွေးရမည်မှာပဲအခြေချလောက်ကင်စားတောင်းရင်လည်းကိုယ့်ရဲ့ကိုယ့်ရမှာပဲခေါင်းချပြီးတည်ဆုံးကြမယ့်လူတွေပဲဖြစ်ပါတယ်။ကြီးကြီးရမျက်နှာရှာဆိုတဲ့ဇာတ်ကားကသူတို့အတွက်နားခားစရာတွေဖြစ်တတ်ပြီးတရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့ဇာတ်ကားကသူတို့အတွက်တော့ရံဇာတ်တွေပဲဖြစ်ပါလိမ့်မယ်။နောက်တစ်ခုကတော့အသက်လမ်းကြောင်းအဆုံးမှာလမ်းကြောင်းရဲ့အခွကလေးပါပြီးအဲ့ဒီလမ်းကြောင်းကလေးဟာ
လက်ခလဲလက်ချောင်းကိုကြော်တဲ့အတိရှိနေမှဆိုရင်လက္ခဏာရှင်ကခยีသွားရတာဝါသနာပါပါတယ်ခยีသွားရင်ပျော်နေတတ်မယ်ဉာဏ်ပညာဘဟုသူတတွေနဲ့လည်းပြည့်စုံမယ်လူမျိုးချားဘာသာချားနဲ့အကျိုးပေးပါမယ်နောက်ဆုံးတစ်ခုကတော့လက်မကိုအနောက်ကိုလံပြီးအစ်စ်ပျော့နေတဲ့လက်မပိုင်ရှင်တွေဟာစိတ်ခံစားချက်ပြင်းထန်တတ်ပါတယ်စိတ်သဘောထားနူးညံ့ပျော့ပြောင်းလွယ်ပြီးခံစားလွယ်တဲ့သဘောရှိပါတယ်ငိုလွယ်ရီလွယ်လွမ်းလွယ်စွေးလွယ်တတ်ပါတယ်နူးညံ့တဲ့နှလုံးသားနဲ့တိမ်မွေးစွာခံစားတတ်ကြတဲ့သူတွေပဲဖြစ်ပါတယ်လူတွေကမေးကြပါတယ်လက္ခဏာတွေကပြောင်းလဲတတ်ပါသလားတဲ့ဟုတ်ကဲ့ပြောင်းလဲတတ်ပါတယ်လက္ခဏာလမ်းတွေတင်မကပါဘူးဒီမြေဒီကဘာဒီအနန္တစัจ java ရာကြီးတစ်ခုလုံးမှာရှိတဲ့ကြီးမားတဲ့တောင်တန်းကြီးတွေကနေစပြီးတင်းငယ်တဲ့မြူမုံအဆက်ကလေးအထိအရာအလုံးကအစဉ်သဖြင့်ရွေးလျားပြောင်းလဲနေတတ်ကြပါတယ်ဒါကအစဉ်သဖြင့်စီနေမှာဖြစ်တဲ့သင်္ခါရမူလေလို့ခေါ်တဲ့ပြောင်းလဲခြင်းသင်္ခါရတရားတွေပါပဲလက်ဝါးပြင်ပေါ်ကလက္ခဏာလမ်းတွေကလည်းသင်္ခါရတရားအရာထင်ရှားသီးသာစွာဖြစ်စေမထင်မရှားသေးငယ်စွာဖြစ်စေအစဉ်သဖြင့်ပြောင်းလဲခြင်းရှိနေပါတယ်လက္ခဏာရှင်လူသားရဲ့ကိုယ်ကာယအင်အားတွေအချိန်ကာလအရွယ်နှုပြိုလပခြင်းတွေဖြစ်တည်မှုဘဝတွေဟာလည်းအစဉ်သဖြင့်ပြောင်းလဲလျက်ရှိနေပါမယ်လွန်ခဲ့တဲ့10နှစ်ကာလကအလွန်ဆင်းရဲသူတယောက်ဟာကြွယ်ဝချမ်းသာလာတာမြင်ဘူးသလိုအလွန်ကြွယ်ဝချမ်းသာသူတူဦးကလည်းနောက်အခါဆင်းရဲသွားတာလည်းရှိပါတယ်ဘဝကအရာရာပြောင်းလဲတတ်ပါတယ်အလွန်ချစ်ကြတဲ့ဇနီးမောင်နှံတို့ကွဲကွာသွားတာမြင်ဘူးသလိုအလွန်မျက်နှာကြောမတက်တကြက်ကြက်ဖြစ်နေကြတဲ့အိမ်နီးချင်းတို့ညားသွားတာလည်းမြင်ဘူးပါတယ်အရာအလုံးသောဘဝဆိုတဲ့ဖြစ်ချင်းသဘောဖြစ်စဉ်တွေကအစဉ်သဖြင့်အရာရာပြောင်းလဲလျက်ရှိနေကြပါတယ်ဒါဆိုလက္ခဏာလမ်းတွေကဘယ်လိုပြောင်းလဲတတ်ပါသလဲပထမအချက်ကမန်းစမမြင်မသိနိုင်တဲ့အတိတ်ကံတွေရဲ့လွမ်းမိုးမှုကြောင့်လက္ခဏာလမ်းတွေပြောင်းလဲတတ်ပါတယ်။နခပေတင်ပညာရှင်တွေကတော့ကောင်းကင်နခဂျိုးတွေအစည်းအင်းကြောင့်လက္ခဏာလမ်းတွေပြောင်းလဲတတ်ကြတယ်လို့လည်းယူဆကြတာလည်းရှိပါတယ်။ဒုတိယအချက်ကတော့လက္ခဏာရှင်လူသားရဲ့မိမိကိုယ်တိုင်ရွေးချယ်ပြုလုပ်သောကုသိုလ်ကံအကုသိုလ်ကံမိမိပြုလုပ်မှုများအတိုင်းတံပြန်တက်ရောက်လာတဲ့ကံအကျိုးပေးမှုများကြောင့်လက္ခဏာလမ်းတွေပြောင်းလဲလာတတ်ကြပါတယ်။ကျမ်းမာရေးမှာကံစိတ်ဥတုအကြောင်းတရားတွေကြောင့်အနာရောဂါတွေဝေဒနာတွေကောင်းကျိုးဆိုးကျိုးတက်ရောက်တတ်တယ်လို့ဘဝခရီးလမ်းမှာအနှိမ့်အမြင့်တက်ကြအရွေးအပြောင်းများမှလည်းမိမိရဲ့စေတနာနှလုံးသွင်းမှုပြုလုပ်သောကောင်းမှုမကောင်းမှုတွေရဲ့ကံအရေးများကြောင့်လက္ခဏာရှင်လူသားရဲ့တသက်တာဘဝကိုဆင်းရဲခြင်းချမ်းသာခြင်းများဘဝခရီးလမ်းမှာအနှိမ့်အမြင့်တက်ကြများဘဝအပြောင်းလဲများတံပြန်တက်ရလာစီမှာဖြစ်ပါတယ်အင်္ဂလိပ်စကားပုံတစ်ခုရှိပါတယ်အလောင်းရှာတဲ့ငက်ကအလောင်းရမယ်ပန်းပွင့်ရှာတဲ့ငက်ကပန်းပွင့်ရမယ်အလောင်းရှာတဲ့ငက်ဆိုတာကလဒါကိုပြောတာဖြစ်ပြီးပန်းပွင့်ရှာတဲ့ငက်ဆိုတာကတော့ဝိရေဆုံးငက်ကိုပြောတာဖြစ်ပါတယ်ဘဝတန်တရာခยีလမ်းမမှာခက်ခဲတဲ့နေ့ရက်တွေတိုက်ပွဲဆန်တဲ့ဘဝခยีတွေဒါကလူတိုင်းကြုံတွေ့ရတဲ့လောကဒဏ်တရားတွေသာဖြစ်နေပါတယ်အောင်မြင်တဲ့လူသားတယောက်ရဲ့ဘဝရရှိလာဖို့ကမမြင်ရတဲ့အတိတ်ကံကြမ္မာတွေဘလို့ပဲရှိနေပါစေတွေးပူပန်နေလို့လည်းမရပါဘူးပြင်လို့လည်းမရပါဘူးငိုနေလို့လည်းထူးမလာပါဘူးအကောင်းဆုံးကတော့မိမိအခုရောက်ရှိပိုင်ဆိုင်နေတဲ့လက်ရှိဘဝတစ်ခုမှာဘဝတစ်ခုရဲ့ကိုယ်ပိုင်စွမ်းအားတွေဖြစ်တဲ့ဉာဏ်ပညာဇွဲသတိလုံလဝိရိယစတဲ့အရာတွေကိုပေါင်းစပ်ပြီးအစဉ်သဖြင့်ဘဝကိုကြိုးစားတည်ဆောက်ရမှာဖြစ်ပါတယ်။ကောင်းသောစိတ်နှလုံး၊ကောင်းသောပညာ၊ကောင်းသောအလုပ်များ၊ကောင်းသောအစဉ်မပြတ်သောကြိုးစားအားထုတ်မှုတွေနဲ့အတူကောင်းသောကံသစ်မျိုးစေ့တွေစင့်ပွားနေဖို့သာလိုပါတယ်။အဲ့ဒီအခါသင်ရဲ့လက်ဝါးပြင်မှာကောင်းသောလက္ခဏာလမ်းများ၊ကောင်းသောအမှတ်အသားများစတင်ဖြစ်တည်ပေါ်ပေါက်လာမှာဖြစ်တဲ့အတွက်အဲ့ဒီအရာကပဲဘဝရဲ့အကောင်းဆုံးရှင်သန်မှုအညွန့်ပြလမ်းညွန့်တစ်ခုဖြစ်နေပါကြောင်းကိုတင်ပြလိုက်ရပါတယ်ခင်ဗျာ